တမရော်ရှိမှတာဝန်ရှိသူများနဲ့မြန်မာနိုင်ငံတို့ချစ်ချစ်ရီခီရောက်ရှိနေတဲ့တရုတ်နိုင်ငံတမရော်ရှိမှတာဝန်ရှိသူများတွေ့ဆုံပြီးရေချောင်းလုံးကျွေးဆိုင်ရာလက်ချက်ငယ်ဆောင်ရွက်မဲ့ကိစ္စရပ်များအားဆွေးနွေးခဲ့ကြောင်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီသတင်းထုတ်ပြန်ရေးခွဲကထုတ်ပြန်ပါသည်မြန်မာနိုင်ငံတို့ချစ်ချစ်ရီခီရောက်ရှိနေတဲ့ကျောပြည်သူလူမျိုးရေးတမရော်ရှိမှဆက်ဆင
ဒီကနေ့ကတော့ဒီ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 နေ့ကတော့
နီကဲစွာဆက်ဆံလျက်ရှိပြီးတမတော်နှစ်ရက်အနည်းနဲ့လည်းရင်းနှီးစွာနီကဲစွာဆက်ဆံဆက်သွယ်ဆောင်ရွက်လျက်ရှိပါသည်ဒီလိုအခြေအနေမျိုးမှာဒီနေ့မှာတော့ NUG ဖွဲ့ကတမရအမိခံပုဂ္ဂိုလ်ကတရုတ်နဲ့မြန်မာချစ်ကြည်ရေးမှာအနောက်ရှက်ဖြစ်စေနိုင်မဲ့တရုတ်နဲ့မြန်မာချစ်ကြည်ရေးကိုထိခိုက်အောင်ဆောင်ရွက်လာတဲ့စကားမျိုးတွေပြောလာတာကိုတွေ့ရပါတယ်။ဒါတွေဟာကျွန်တော်တို့နှစ်နိုင်ငံလုံးနဲ့နှစ်နိုင်ငံပြည်သူလူထုနှစ်ရက်လုံးကသတိရှိစွာဆောင်ရွက်ရမှာဖြစ်ပါတယ်။ကျွန်တော်တို့ဟာနီးကပ်စွာရင်းနှီးစွာဆက်ဆံနေတဲ့အိမ်နီးနာချင်းနိုင်ငံများဖြစ်ပါတယ်။ငင်းချမ်းစွာအတူရှင်တွဲနေထိုင်ရေးမူကြီး၅ရက်ကိုတမိုင်းအစဉ်ဆက်လေးစားလိုက်နာပြီးမဟာဗျူဟာမိဖက်နိုင်ငံများဆွေမျိုးပေါက်ဖော်နိုင်ငံများဖြစ်ကြောင်းပြောကြားလိုပါတယ်လို့နာဆာကပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းကပြောကြားပါတယ်မြန်မာနိုင်ငံကိုချစ်ကြည်ရေးအလဲပတ်ခီးနဲ့ပင်လယ်ပြင်လေ့ကျင့်ရေးလုပ်ငန်းများဆောင်ရွက်အတွက်ရောက်ရှိနေတဲ့တရုတ်ပြည်သူလူမျိုးရေးတမတော်ရေးစစ်ရေးရေးသုံးစင်းပေါ်တွင်လိုက်ပါလာတဲ့အရာရှိစစ်သည်များကရန်ကုန်မြို့ရှိအထင်ကရနေရာများသို့လေ့လာရေးခီးတော်ရောက်လဲပတ်ခြင်းများဆောင်ရွက်ခဲ့ပြီးတမတော်ရေးမှအရာရှိစစ်သည်များဟာတရုတ်စစ်ရေးရင်များပေါ်သို့တက်ရောက်လေ့လာခဲ့ကြောင်းနာဆာကမှထုတ်ပြန်ပါသည်